ားလုံးပဲမင်္ဂလာပါပြည်တိုင်းတော် audio ဘောမှာပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာတော်တာဆွေရေးသားထားတဲ့ပကံသူရဲကောင်းများဝတ္ထုအပိုင်း30ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်အားပေးကြတဲ့တယောက်ချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဘယင်းတော်ထားမြင်းကုန်းတို့ဆက်ရောက်တော့အခါတောင်တွင်းမင်းသည်ကောင်းမွန်စွာစီးကြိုပါれဧရာဝတီရဲ့မြစ်လက်တက်ဖြစ်တဲ့ရင်းချောင်းစည်းစင်ရာရင်းလွင်ပြင်ဒေသသည်မြေဩဇာကောင်းမွန်၍ကောက်ပဲတိနံလွန်စွာဖွင့်ပြိုးပါれရင်းနယ်ပဲကိုတောင်တွင်းမင်းအုပ်ချုပ်ပါれမြင်းကုန်းသည်ထိုဒေသရဲ့စိတ်ကမ်းမြို့ဖြစ်ပါれတောင်တွင်းမင်းသည်မိမိနှင့်ဂုံတူဒန်းတူဖြစ်တဲ့ကြံစက်သားကဲ့သို့ထီးလိုက်မဲပင်လျင်ပြည်တော်စုမြန်မာနိုင်ငံတော်ကြီးကိုစီးယုံရန်ကြိုးပမ်းနေတဲ့ဘယင်တော်ထာရဲ့လုပ်ငန်းမှာစစ်ရောကိုပါအမှုတော်ထမ်းနေသည်ကိုစင်ကြင်သုံးသပ်ပါれဘယင်တော်ထာရဲ့ဖောင်တော်ဘော်သို့တက်ရောက်ခါစားသောအခါသူ့နောက်မှာတောက်ပစွာဝတ်ဆင်ထားတဲ့မင်းလူလင်9ယောက်တယောက်တယောက်မှာရွှေလင်မန်းငွေလင်မန်းတစ်ချက်စီပြည်လင်မန်း9ချက်ထဲမှာအဖိုးထိုက်အဖိုးတန်ရတနာများ၎င်းတို့ဟာပင်တော်ထာတို့ဆက်တာပြီးတော့တောင်တွင်းမင်းကအီလက်ဆောင်ပနာများမှဆက်တာရခြင်းသည်ဘာမှအရေးမဟုတ်ပါမိမိအသက်စည်းတိမ်ကိုအနှင်း၍ပရင်တစ္ဆာတော်ကိုခံခြင်းတာလျင်ဗရာဏဖြစ်ပါကြောင်းလျှောက်တင်ပါれထို့နောက်တောင်တွင်းမင်းသည်သူအုပ်ချုပ်ရတဲ့နေပေဒေတာအကြောင်းကိုပြောရမှရှင်းနေပေါင်း800လောက်ကတည်ရှိခဲ့ဘူးတဲ့ဗိတ္တနိုးမျိုးအကြောင်းလျှောက်တင်ပါれအီမျိုးတော်သည်လွန်စွာကြီးကျယ်ခဲ့ပါれအနောက်ကိုလာသောဧရာဝတီမြစ်အရှိကိုလာသောကုန်းမြင့်လွင်ပြင်ဤနယ်ပယ်တဝိုက်မှာထောင်မြောင်အင်းအိုင်တို့ဖြင့်ပြီး၍မြေဩဇာကောင်းမွန်လျက်ကောက်ပဲတိနံတို့လွန်စွာဖွင့်ပြိုးကြွယ်ဝလှပါれမြို့တော်ကြီးတာယာစီပင်တီနှင့်အမျဝေးလံသောတိုင်းတပါတို့မှလာကြကုန်သောကုန်းသွဲတွေသာသနာပြုပုဂ္ဂိုလ်တွေဒေသန္တရခရီးသည်တွေမပြတ်မလတ်ရှိကြပါれသူတို့သည်အနောက်ဘက်ပင်လယ်မှလာတတ်ကြ၍ဧရာဝတီမြို့ရိုးကိုဆန်တက်ခဲ့ပြီးနောက်ဗိတ္တနိုးမြို့သို့ရောက်သောအခါထိုမှကုန်းချောင်းခရီးဖြင့်ဟန်မင်းဇတ်တို့အုပ်ဆိုးရာဂန္ဓာရရဲ့ပြည်ကြီးကိုတွားတတ်ကြပါれစင်စစ်ထိုစဉ်အခါကဗိတ္တနိုးမြို့တော်သည်အိန္ဒိယပြည်နှင့်တရုတ်ပြည်ကူးတန်းရာအရှက်အရှာမြို့တော်ကြီးဖြစ်ခဲ့ပါれရင်းတို့ပေဒနိုးမြို့သို့ခရီးထောက်စကမ်းပြု၍အိန္ဒိယပြည်နှင့်တရုတ်ပြည်ကူးတန်းခြင်းသည်လွန်စွာဝေးလံသောများစွာအန္တရာယ်ထူပြောသောပင်လယ်ကြောင်းခရီးရှည်ကြီးမှတက်တာစီပါれဤသို့လျှင်အိန္ဒိယပြည်ကဦးနာမြေဝန်းဒေသမှကုန်တယ်များသည်ပေဒနိုးမြို့ကိုခရီးထောက်ပြု၍ဂန္ဓာလွေ၏ပြည်ကြီးနှင့်ကူးတန်းခဲ့သည်မှာအထောက်အထားအခိုင်အမာရှိပါれမြမပြည်တောင်ပိုင်းပင်လယ်ကမ်းခြေဒေသမှာရက္ခတို့ထကြွတောင်းကြံ၍ရင်းခီးတွေတို့ကိုလှုပ်ရက်ဖြက်စီးတက်ဖြက်ကြတော့မှဗိတ္တနိုးနဲ့အိန္ဒိယပြည်အဆက်အသွယ်ပြတ်သွားပါれဤအကြောင်းများကိုကြားသိသည်၌အနောယထာလွန်စွာစိတ်ဝင်စားလာပါれဤမှမျက်စိမှဒေသနဲ့အဆက်အသွယ်ရှိခဲ့ပါလျက်ဗုဒ္ဓဂေါတမရဲ့တရားတော်များမကြံခဲ့ဘူးလားဟုမေးသောအခါ၌တောင်တွင်းမင်းကစာပေကျမ်းစာအဖြစ်နဲ့တော့မတွေ့ရှိရပါဇေဒီပထိုးထူပါအပြတ်ဟောင်းများတော့ဤနေတာတွေမှာနေရာအနှံ့အပြားတည်ရှိပါကြောင်းလျှောက်တင်ပါれရင်းတို့မေးမြန်းပြောဆိုနေကြရင်းမှတောင်တွင်းမင်းအံ့ဩသွားရသည်မှာအနောယထာသည်သူ့အားဘယင်တစ်ပါးအနေနဲ့နေခံမင်းသားနဲ့ခစားနေကြသည်ကိုလက်ဝဲရမ်းပြကရုတ်သိမ်းစီ၍အားလုံးသောမင်းချင်းတို့သည်သူတို့ဘယင်တဘောကိုတည်ပြီးကြသည်အလျောက်လွတ်လပ်စွာမိမိတို့စိတ်ဆန္ဒအတိုင်းနေကြကုန်ပါれထိုအခါအနောယထာသည်လူအလုံးနှင့်မရှာဘဲလူတွေကလူတယောက်ရဲ့တွင်ပြင်ဟန်ပန်အတိုင်းပင်အနောယထာသည်ဤတို့လျင်လူတို့နှင့်ရောနောဆက်ဆံတက်ကြောင်းကိုတောင်တွင်းမင်းသည်ယခင်ကအကြသာရှိခဲ့၍ယခုကိုတွေ့မျက်မြင်ကြုံသောအခါရုတ်တရက်ဖြင့်အာအပင်သိမိပါれဒီဘယင်မျိုးများရှိပေသေးတကားကျုပ်တို့ဘယင်ကဒီလိုပဲဗျကြံစက်သားက
တောင်တွင်းမင်းသားကတ်၍တီတို့ပြောပါတယ်လူတွေကိုသူ့လိုပဲရီတို့ဒန်းတို့ထားပြီးဆက်ဆံတတ်တယ်ဘယင်ရဲလို့တိတ်ပြီးဟဲ့ကြီးဟန်ကြီးလုံနေတာမဟုတ်ဘူးဒါကြောင့်ပြည်တော်စုကြီးကလူမျိုးအလုံးကိုတသွေးတဲ့တသားတဲ့ဖြစ်အောင်စီယုံကျင်တဲ့သူ့စေတနာကိုကျုပ်တို့ယုံကြည်ရပဲကြည့်လေခမရအခုမြင်နဲ့ကြားတဲ့အတိုင်းပဲသူပြုတ်မှုပြောဆိုဆက်ဆံပုံဟာဘလောက်ရိုးသားကြသလဲတောင်တွင်းမင်းဒီဥကောင်းကိုညှိ့၍ကြံစည်သားရဲ့လက်ကိုစိတ်အားထက်သန်စွာဖိညှိ့လျက်ဤဘယင်အားယုံကြည်ကိုးစားစွာတစ္ဆာတော်ကိုခံယူကြောင်းပေါ်ပြတကဲ့သို့ရှိပါတယ်ထို့နောက်တောင်တွင်းမင်းဒီအနောယထာနဲ့အဖွဲ့သားများအားသူဤနယ်ပယ်ဒေသအတွင်းသို့လိုက်လံပြသပါတယ်ထိုခေတ်ထိုခါ၌ထိုရက်များမှနေထိုင်ကြတဲ့ပြူလူမျိုးတို့မှပကံသားတို့နဲ့ရှားနာပါတယ်ပကံသားတို့ကကာယဗလကြံ့ခံ၍စိတ်ကြမ်းကိုကြမ်းချိပါတယ်ပြူတို့ကပျော့ပြောင်း၍ယင်ကြီးတိမ်မွေ့ကြပါတယ်အနောယထာသည်ဤဒေသမှာဗုဒ္ဓရဲ့တရားဓမ္မနဲ့ပတ်သက်၍တစုံတစမျှရှာမရသေးသဖြင့်ကြာချေစွာမနေတော့ပေတွေ့ရလိမ့်မည်ဟုသူမျော်လင့်ထားတဲ့တရေခိတရာတို့အမြန်ဆုံးပါれတောင်တွင်းမင်းနဲ့ခွဲခွာ၍မြင်းကုန်းစိတ်ကားမှထွက်ခဲ့သောအခါတွင်ပြည်တော်သားကျုံးမရောက်မချင်းကြားတွင်ခရီးမထောက်ထောက်လျှောက်ဆုံလီပါれလမ်းမှာမင်းချင်းတို့သည်လှေများဖောင်များပေါ်၌လူစုမိကြသောအခါထုံးစံအတိုင်းသူတို့ရောက်ခဲ့တဲ့ဒေသတို့မှကြားခဲ့မြင်ခဲ့သည်များကိုဆွေးနွေးတဖန်ကြပါれအနောက်ဘက်ပင်လယ်မှလာကြတဲ့ကုံတယ်ခီးတယ်တို့ကိုနှောက်ချက်ဖြက်စီးခဲ့ကြသည်ဆိုတဲ့ရက်ခခေါ်ဘလူးများသည်လူပြည်တွင်တကယ်ရှိမရှိရှိခဲ့သောမြဝကျွန်းပေါ်ကမ်းမြောင်ဒေသတို့မှသူတို့ရောက်လျင်တွေ့ကြရမည်လားတွေ့လျင်အစွမ်းထွက်တဲ့ဘလူးတို့သည်ဗကန်သားတို့ရဲ့ဓာလန်လက်နက်ကိုခံနိုင်စွင်ရှိပါမည်လို့အရှုကစေဦးဘလို့ဟုဆိုစကားရှိပါတယ်ကြံတန်းစွာတိုက်ခိုက်ခဲ့၍တက်ဦးမှစစ်အောင်နိုင်လူတော်တက်ဦးမှစစ်အောင်နိုင်လာသူများကိုစစ်ချုံးသူများကဘလို့ဟုကြောက်ရွံ့စွာဆိုကြခြင်းဖြစ်ပါတယ်အကယ်၍ဗကန်သားများနဲ့တွေ့ဆုံတိုက်ခိုက်ရပါကကျုပ်တို့ပဲဘလူးလို့အပြောခံရဦးမယ်ကိုလူတို့ရဲ့ဟုစိတ်မှန်တက်ကြစားနဲ့ဟာသနှောကွာပြောသူကလည်းပြောကြကုန်ပါတယ်။ကျန်စစ်သားကအင်းဒင်းပြောတာလည်းမစိုးဘူးဟုစိတ်ထဲမှမှတ်ချက်ချမိသေးတယ်။စင်စစ်ဤတို့ဘလူးဟုအခေါ်ခံရသူများမှာမြန်မာလူမျိုးများမရောက်ခေကနေထိုင်သွားကြတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်။ဒီလူမျိုးတွေဟာသပင်ကောက်ကောက်ပါယိုးမောက်မောက်မျက်လုံးပြူးကြဲကြဲနှကန်းထီးထူနဲ့ပြတ္တမိမမေဝနာတို့အဆက်အနွယ်ပဲဟုကြံစစ်သားယူဆမိပါတယ်ထို့ပြင်မင်းချင်းတို့သည်ဗိတ္တနိုးမြို့ဟောင်းမှသူတို့တွေ့မြင်ခဲ့ကြတဲ့ပြူလူမျိုးတို့ကိုလည်းအတော်နှိမ်ချပြောဆိုကြပါတယ်လူတွေကစိတ်ရောကိုယ်ပါတည်ပြီးပြော့ညံ့နှုတ်နယ်ကြတာပဲသူတို့ပြည်ကိုသူတို့ခုခံကာကွယ်နိုင်တဲ့စွမ်းအားမရှိကြဘူးဒါကြောင့်သူတို့တိုင်းပြည်ပြတ်တာဟာဘာမှအံ့ဩစရာမရှိဘူးရင်းကိုတော့ကြံစက်သားလဲသဘောတူ၍အနောယထာနဲ့စကားဆက်မိသဖြင့်ပြောကြမိရာအနောထာကအေးကိုရင်ပြောတာဟုတ်တယ်သူတို့လိုရင်ကျေးတိမ်မွေးတဲ့လူမျိုးတွေကိုလက်နက်အင်အားနဲ့တိုက်ခိုက်အောင်မြင်ဖို့ကလွယ်ကူပါတယ်သူတို့နယ်မြေတွေကိုလည်းမီးရှို့ပြာချပစ်နိုင်ပါတယ်ဒါပေမဲ့သူတို့ပြုစုတည်ဆောက်လာခဲ့တဲ့ရင်ကျွေးမှုအမှုပညာအတတ်ပညာတွေကိုတော့ဘယ်လိုမှဖျက်ဆီးလို့မရပေဘူးအဲ့ဒီရင်ကျေးမှုပညာရက်တွေဟာလက်နက်နဲ့တိုက်ခိုက်အောင်မြင်တဲ့လူတွေရဲ့အပေါ်မှာပြန်လဲလွှမ်းမိုးသွားမှာပဲစင်စစ်တော့အရှိသဖြင့်တကယ်အောင်မြင်မှုဟာလူတွေရဲ့ရင်ကျေးမှုပဲကွကြံစစ်သားသဘောပေါက်နားလည်သွားကအလွန်အုံမျိုးသွားလျက်ဟုတ်ပါတယ်ရှင်တိတ်မှန်တာပဲဒီယူဆချက်ကိုပြူလူမျိုးတွေအပေါ်အထင်သေးနေတဲ့ဟိုမောင်တွေကိုကျွန်တော်ပြန်ပြောပြပါမယ်သူတို့နောက်ခရီးတစ်ထောက်ရန်နာတီမှာပြီးတော့သားကျွန်းမှာဖြစ်ပါတယ်ပြီးတော့သားကျွန်းဒီအေယဝတီမြစ်လေမှာဖြစ်၍တန်ပဒီပထိုးစင်မြန်မာတို့ဤပိုင်နံနေအဆုံးသက်ဖြစ်ပါတယ်ပြီးတော့သားကျွန်းရဲ့အောက်မှာ
အရှားနယ်ပယ်ဒေသဖြစ်ပါれထို့ကြောင့်ပြည်တော်သားကျွန်းသည်မြန်မာပိုင်းနယ်ခြားမှတ်တိုင်ဖြစ်၍ပြည်ဝင်ပြည်ထွက်ကိုဤနေရာမှစစ်ဆေးစောင့်ကြရပါれအစုံအစံလှေအားလုံးကိုစိုက်ရိုက်ရပါれအနော်ဒါသည်ဤကျွန်းမှာရှိတဲ့မိမိအမှုထမ်းတို့ထံမှပြည်တော်သားကျွန်းအောက်ဖက်တောင်ပိုင်းဒေသတို့မှနေထိုင်ကြတဲ့ပြူလူမျိုးတို့အကြောင်းကြားသိရပါれပြူတို့သည်ငင်းငန်းချင်းကိုလိုလားနှစ်သက်သောလူမျိုးဖြစ်ပါれအများအားဖြင့်လေယာကိုင်းကျွန်းလောက်ကန်စားတော့ကြ၍အရှုကကုံတယ်များဖြစ်ပါれအိုးခွာလှုပ်ရှင်းပယံပရိပဘဲအတက်ဖြင့်အတက်မွေးသူများလည်းရှိကြပါれအနောထာသည်ပြည်တော်သားကျွန်းဤပတ်ဝန်းကျင်၌ရှိတဲ့အရှုပြူအကြီးကဲများနဲ့တွေ့ရ၍တောင်ပိုင်းဒေသသို့ဆက်သွားရန်မှာအခက်အခဲရှိလိမ့်မည်မဟုတ်ကြောင်းသိရပါတယ်မိတို့ပင်ဆိုသည်ပြည်တော်သားကျွန်းမှထွက်ခွာကြသောအခါ၌အရှားလူမျိုးတို့ရဲ့နေပယ်ကိုဝင်ရောက်နှိပ်ပြီးဖြစ်၍သူတို့စိတ်လုံချကြပါတယ်ဘာတွေကိုတွေ့ရကြုံရမည်လဲဟုစိတ်ဆိုးကြပါတယ်ဘယင်တော်သာကမူဗုဒ္ဓတရားဓမ္မကိုတွေ့ရှိရတော့မယ်လို့သူမျော်လင့်ထားတဲ့တရေခိတရာမျိုးတော်ကြီးကိုရောက်ရတော့မည်ဟုစိတ်အားထက်သန်လျက်ရှိပါれတရေခရိယာမြို့ကိုဥတည်လာကြသောအခါ၌မင်းရှင်တို့သည်တရေခရိယာမြို့အကြောင်းပါဇက်ရာဇဝင်ကိုပြောဆိုကြပါれ၎င်းမြို့မှဖောင်နှင့်မျောလာကြတဲ့မဟာတမ္မဝစူလာတမ္မဝမျက်မြင်မင်းသားညီနောင်နှစ်ဦးလမ်းမှာနတ်ဘလူးမှမေရခနဲ့တွေ့၍နတ်မြတ်ဆင်းဖြင့်ကုသပေးသောကြောင့်ဆက်ကိုနှစ်ကွင်းအလင်းရကြပြီးယခုပြည်မြို့စိတ်ကန်းဆက်ရောက်ကြသောအခါ၌ဗေဒာယီမီတဲ့အပြူချောနဲ့တွေ့ကြ၍နောင်တော်မဟာတန်မဝနဲ့ရှေ့ကြိုက်ကြပါれဗေဒာယီသည်တမင်မကမွေးပြီးရသေကြီးကကောက်ယူကျွေးမှု၍ကြီးပင်ခဲ့ပါれရသေကြီးရဲ့လက်ညှိုးမှအတိတ်ထံနဲ့နှိုးထွက်စေ၍ဗေဒာယီသမီးငယ်ကိုတိုက်ကျွေးခဲ့ပါれဤနေရာမှာမင်းရှင်တို့အပြင်းပြင်းအငင်းပွားကြပါれနောက်ပြောင်ကြပါれတမင်မကလူမွေးတယ်ဆိုတာဟုတ်နိုင်ပါမလားကွာကိုရင်ရဲ့ကျမကြီးကတော့ဘဲကလေးတွေပေါက်သေးတာပဲဟာဒါကကျမတဲ့ဥဖောက်တာကိုအခုလဲတမင်မတဲ့လူဥထဲပေါက်လို့ဖြစ်မှာပေါ့ကြံကြံဖန်ဖန်ဗျာဒီတော့တဲ့ရသိကြီးတပါးတဲ့ရှိတယ်ဟာကိုအိုးခယူမှလဲအစံနဲ့ရသိမှလဲညံနဲ့ပေါ့ဗျာလူလဲညံနဲ့ပဲဗျာရသေးတဲ့လူပဲမဟုတ်လားကဲထားပါတော့ဗျာနိုးရသေးကြီးလက်ညိုကနှုတ်ထွက်တယ်ဆိုတာကိုဒါကလည်းလူကြားကောင်းအောင်ပြောတာပါဗျာတကယ်ကသူကအဲ့ဒီတမင်မရဲ့နှုတ်ကိုညှစ်ညက်ပြီးတမီးလေးကိုတတ်ရတာဒါပေမဲ့ရသေးကြီးကတမင်မနှုတ်ကိုဆွဲဆွဲညှစ်နေတယ်ဆိုတာဘယ်သင့်တော်မလဲဒါကြောင့်ပြည့်ရဆင်ပြီးလက်ညိုကနှုတ်ထွက်တယ်လို့ဆိုရတဲ့ပေါ့အမှန်လဲနှုတ်ညက်တာမှလက်ညိုနဲ့လက်မကဆွေးညှိကြတော့တာပေါ့လက်ညိုဖျားကပဲနှုတ်ဆက်ကတက်လာတယ်မဟုတ်လားဒါကတော့ခမညှစ်ဖူးလို့ပဲခမသိတာအေးကျုပ်တို့အိမ်မှာကနှိုးသားနှမရှိတကောဗျနှိုးအနှစ်ဖားပေါက်လောက်ဘူးသီးချောင်းနဲ့ဘေးသားကြီးကိုတစ်နေ့လုံးစိတ်ကန်းသွားရေခတ်ခိုင်းပြီးမိုးချုပ်မှပြန်ရတယ်ဆိုတာကိုကဲဘေးသားကြီးမနှက်စာထမင်းဘယ်မှာသွားစားမလဲကိုရင်ကြီးတော့အိမ်လာစားတယ်မဟုတ်လားဒီလိုဆိုတန်မွားတို့နဲ့ဘဲတွေ့ရမလဲကျုံနဲ့အရင်ညားနေမှာပေါ့ကိုရင်ကဘေးဓာကြီးများရတကယ်လူချင်းလို့လားဖះဆုပါသေးအကိုရဲ့ဒါဖြင့်ရုပ်သေးစဉ်သွားခုခင်မှာတော့ဘေးဓာကြီးဟာရုပ်ပဲရှိတော့တယ်ရသေးကြီးကဘေးဓာကြီးကိုတနေ့လုံးစိတ်ကန်းသွားနေခိုင်းနေဆိုတာဘာယူရချက်လဲဗျဒါကတော့အရှင်ကြီးပဲသူသမီးရှိန်တန်ရွယ်ရောက်တော့မြိတ်စိတ်စင်းလင်းချာခိုင်းတာပေါ့ဗျာသူ့ကြောင့်တင်ကားနဲ့หนีလို့ဘယ်လင်ရနိုင်မတော့အဲ့ဒါဆိုဗေဒာကြီးကမစင်စားမိဘူးလားဗျအပြူလေးပဲဒါမျိုးမစင်စားမိပဲနေပါမလားဗျဒါကြောင့်ပဲသူဆိုတဲ့တရှင်ကြည့်ပါလားဘလို့များဆိုလိုတော့ဗျမတ်ဗေဒာစိတ်ကန်းကနေရိပ်မှာထိုင်ဘူးညိုကိုအตาကင်လို့ညက်နေတိုင်းရေမှာနှစ်ရတယ်အလိုရှင်ရှစ်သူရဲ့လာပါတော့လေတဲ့နှိပ်ပေဗျာကျုပ်လေးပြည်မြစ်စိတ်ကန်းရောက်ရင်
ပေးတိုင်းလိုဟာတွေ့မလားအမြန်ဆုံးဆင်းရှာမှာပဲစူးစားမအောင်ထိတ်ဆုံးကရိုက်ခံရအောင်ကြံဆက်သားသည်အနောထာအရင်ပြည်မျိုးတို့ရောက်နေအောင်ကြီးတက်နဲ့တွားနှင့်ကြပါれပြည်မျိုးတဲကိုဝင်တော်စစ်သားများအသွင်မဟုတ်ကြတော့ပဲအရက်သားကုံတယ်များဟန်ပြန်ဖြစ်ကြပါれပြည်မျိုးရှိပြူကုံတယ်တို့သည်ကြံဆက်သားတို့လူတိုင်းကသူတို့ရက်မှထွက်တဲ့ကုံပစ္စည်းများကိုဝယ်ရအောင်လာကြတဲ့အညာမှကုံတယ်များဟုယုံကြည်ကြပါれကြံဆက်သားသည်ပြူစည်းတယ်တို့ထံမှဈေးဝယ်ရင်းနဲ့ပကံပြည်တော်ထာဘရင်ရဲ့ကြည်ကြဲမြင့်မြတ်ကြောင်းပြည်သာစုမြန်မာနိုင်ငံတော်မှလူမျိုးအလုံးကိုစီယုံရန်ကြိုးစားနေကြောင်းဗုဒ္ဓဂေါတမရဲ့ဝါဒကိုတတ်ဝင်ယုံကြည်၍တရားဓမ္မစစ်ကိုရှာဖွေရန်ယခုပြည်မျိုးတို့စုံစင်းလာနေကြောင်းတည်င်းဖြန့်ပါれထိုအချိန်၌ဘရင်တော်ထာရဲ့ရည်တက်သည်ပြည်မျိုးတို့ဤကပ်လာနေပြီဖြစ်ကြောင်းပြူတို့ကြားသိရ၍တိုက်ခိုက်သုံးယူရန်မဟုတ်ဘဲဗုဒ္ဓရဲ့ဓမ္မစစ်ကိုရှာဖွေရန်လာကြသည်ဟုကြားသိထားခြင်းဖြင့်အနောထာဘရင်မင်းမြတ်ကိုဖုမြော်ရန်ကြည်ညိုစိတ်တန်ကြပါれအနောထာပြည်မြို့စိတ်ကန်းတို့ဝင်သောအခါရှေ့ဦးစွာကြွန့်ကျင်သောလှေလှော်သားတို့ကပြိုင်လေကလေးများကိုလှင်မြန်စွာအပြေးလော်၍လာကြပါれနောက်မှမြင့်များသောရွတ်တန်ကြီးများနှင့်လှေကြီးများကတပုတ်ခရာစီမောင်းများတီးမှုတ်၍ညိတ်ညောင်းစွာဝင်လာကြပါれရေတက်မတော်သားတို့ကလေကြီးတစည်းမှတစည်းတို့ရွက်တိုင်းကျိုးတို့ဖြင့်လွှဲ၍ကူးပြခြင်းရေထဲသို့စောက်ထိုးမောက်ခုံခုံပြန်၍ခြေကျွမ်းနောက်ကျွမ်းပြည့်ရှင်းများကိုကျွမ်းကျင်စွာပြသကြလျာပြည်စိတ်ကားမှသူလူမျိုးတို့သည်မမြင်စဘူးထူဆန်းအံ့ဩကြကုန်ပါれရင်းတို့မြစ်ထဲမှရှုခင်းကိုကမ်းလုံးညွတ်မြလာရောက်ကြည့်ယူနေကြစဉ်ပထမတွင်ကုံတယ်ဟုထင်ခဲ့ကြတဲ့ကြံစစ်သားတို့လူစုကပြောင်လက်တက်ပါတဲ့စေဝတန်သာအစုံလင်နဲ့မြင်းများကိုစီးကြကသူတို့ဘရင်အားလာရောက်ကြိုးစို့ကြသည်ကိုမြင်ရတော့ပူမူအာအားတင့်ကုန်ပါれပကံစစ်တွေတို့သည်မဆွကပင်ကြိုတင်ရောက်နှင့်နေကြသည်တကားကြံစစ်သားသည်သူစုံတန်းတိရှိရသမျှတော့အေရက်ဒေသနှင့်ပြူလူမျိုးတို့များအကြောင်းကိုအနော်ရထာအားပြောကြားပါれတေခေတရာမြို့တော်ဟောင်းသည်ပြည်မြို့မြစ်ကမ်းမှခီးတိုင်အနှဲငယ်ဝေး၍မြင်းနဲ့ခရီးနေသောအရှိန်အနှဲငယ်တွင်ရောက်နိုင်ကြောင်းတရေခိတရာသည်ဗိဒ္ဓနိုးမြို့ကဲ့သို့ပင်အနောက်ဘက်မှမြစ်အရှိဘက်မှကုန်းမြင့်လွင့်ပြင်ကိုကြောတော်နောက်ခံပြု၍တည်ထားကြောင်းအနော်ဓာနှင့်အဖွဲ့သားများသည်တရေခိတရာမြို့သို့တွားရောက်လေ့လာကြပါれဇေဒီပထိုးအိုများနှင့်ကျောင်းပြူကျောင်းပြတ်များတွေ့ရပါれဗဟုသုတပညာရှင်တို့ကိုခေါ်ငွေ၍တရေခိတရာမြို့ဟောင်းရဲ့ရာဇဝင်ကိုမေးမြန်းကြည့်ကြပါれထိုဒေသမှာဟိန်တို့ယူဆသည့်မိမိတို့ပကံပြည်ထပ်ပင်လွှမ်းမိုးနေကြောင်းတွေ့ရပါれသူတို့သည်ဖိတ်တနိုးနှတ်တို့ကိုကိုးကွယ်ပူဇော်ကြပါれမြို့တော်ဟောင်းနမ်းမီပင်လျင်ဖိတ်တနိုးဟုခေါ်ထွန်းခဲ့သည်ကိုထောက်ရှင်းဖြင့်သူတို့သည်ဗုဒ္ဓဘာသာဆိုပေမဲ့မဟာယာနဂိုင်းဖြစ်ပါれဘောဓိတတဖျားလောင်းပုံများထုလို့ကိုးကွယ်ခြင်းများလဲပြုကြပါれအထူးသဖြင့်ထိုဘိဒ္ဓနိုးမြို့ဟောင်းကပြုတို့သည်နတ်ခတာယာနှင့်လောကီပညာတို့ကိုတက်ကြွလှကြောင်းတွေ့ရပါれသူတို့သည်အနောထာအားသူတို့ပညာဆွမ်းကိုပြကြပါれကောင်းကင်နတ်ခတာယာဂျိုးနေဂျိုးသွားတို့ကိုကြည့်၍လူပြည်ရဲ့ကောင်းဂျိုးဆိုးဂျိုးတို့ကိုတွက်ပြနိုင်ကြပါれအနောထာသည်သူတို့ပညာကိုအံ့ဩပါれသူတို့ရဲ့စူးစမ်းမှုရှိကျူးပါれဩလူသားအမြင်လူသားပညာနဲ့သုံးစမထင်သောကောင်းကင်ကမရေတွက်နိုင်တဲ့ခြေတရာတို့ကိုကြည့်၍လူပြည်ရဲ့အကြောင်းကိုတွက်ရှက်ကြည့်နိုင်ကြပေသည်။သို့သောဤပညာကဘဝပြဿနာကိုရှင်းလင်းနိုင်သည်မဟုတ်။လောကမှာဝင်းကဘာလည်းနေမိသာဖြင့်သောကြောင့်အကျိုးတရားကိုမမြင်မိမိလိုချင်သည်မှာလောကီတန်တရားမှလွတ်မြောက်သောတရားမြော်လင်းချက်ကြီးစွာနဲ့လာခဲ့ရတဲ့အနောထာမှာတရေခိတရာတို့ရောက်တော်လဲရောက်ရာကြိုမနှံမှန်းချက်နဲ့နှမ်းထွက်မကိုက်ခုတ်ရာတလွဲရှရာတရှာမိမိလိုချင်သည်ကဗုဒ္ဓတရားတွေ့ရတာကနတ်ခဘေရင်ပညာနဲ့ရှေ့ကောင်းဟုံတူယူဆများတို့ရာတွင်အနောထာစင်ချင်းမိသည်မှာလာရသည့်အတွက်က
လုံလုံကြီးအရှင်ကြီးဖြစ်သည်မဟုတ်သေးပေ။ရှေ့ခေပြူမျိုးဟောင်းများနဲ့ပြူလူမျိုးတို့အကြောင်းကိုလေ့လာသိရှိခွင့်ရပါတယ်။အနော်ထာနဲ့အဖွဲ့သားများသည်တရေခတရားမျိုးကောင်းဒေသတို့မှလေပတ်ခါဒေါတော်ပေါင်းမင်းပိတ်တော်မင်းသမီးစသည်တို့ကဲ့သို့ထူးဆန်းအောဖွဲ့ကောင်းတဲ့ရှေ့ခေဘရင်နဲ့မိဖုရားများအကြောင်းတို့ကိုကြားသိရပါတယ်။ထိုမင်းမိဖုရားတို့သည်ယခုအခါ၌ပုံမြင်ထဲမှသာရှိကြတော်တော်လဲသူတို့ကြီးစိုးစဉ်ကတိဆောက်ခဲ့တဲ့နန်းတော်မြို့ရိုးပထိုးစီဒီထူပါတို့ကိုအထင်ရှားတွေ့ရပါတယ်။ဤရာများသည်ပျက်စီးရွတ်ရင်းနေကြပြီဖြစ်တော်လဲတစ်ခေတ်တစ်ခါကမြေမြလောက်ကြီးကျယ်ခမ်းနားခဲ့သည်ကိုမူသူတို့ရဲ့လက်ကြံပုံတံများကဖော်ပြနေပေတယ်။ဤမြို့တော်ဟောင်းကိုခြုံသားလျက်ဘရင်တော်ထာကစင်ကြင်မှိသည်မှာအောင်မြင်ခြင်းပြီးစီးခြင်းကြီးကျယ်ခမ်းနားခြင်းရဲ့အဆုံးကပြက်စီးခြင်းမှာတကားရုပ်ဝိတုမှန်သမျှမတီမြဲကြပညာရှင်တို့ရဲ့တရားဓမ္မအနှစ်သာရသာလျင်နောင်လာနောက်သားတို့အတွက်ကြံ့ရစ်တက်ပါတယ်ဤကြီးကျယ်ခမ်းနားခဲ့တဲ့ပြုမျိုးဟောင်းများမှငါရရှိသည်မှာရေးဓမ္မဟိတုပဝါအစရှိတဲ့အလင်္ကာပါတိကြီးနီကအကျင့်တရားတို့သည်အကြောင်းတရားလျှင်အမှန်အစရှိကုန်၏မြတ်စွာဘုရားသည်ထိုအကြောင်းတရားတို့ကိုဟောကြားတော်မူ၏ထိုအကြောင်းတရားတို့မှာချုပ်ငိမ့်ရလည်းရှိတယ်ရှင်ကြီးဂေါတမသည်ထိုချုပ်ငိမ့်ရကိုလည်းဟောတော်မူလေမြတ်စွာဘုရားရဲ့ဓမ္မစစ်တဲလွန်စကိုကဤကာရာတော်နှင့်ငါရခဲ့ပြီအကျေဝတ္တရာတရားဓမ္မကိုရအောင်ငါကြိုးစားရအောင်မည်ရှာဖွေရအောင်မည်ဟုဥဒံကျွမိလေ၏တရေခိတ္တရာမှဆင်းသက်ခဲ့ကြသောပြူလူမျိုးတို့ဒလိစရိုက်ကိုကြည့်၍အနော်ထာဤရင်မှာအကျဉ်နာပွားမိပါれသူတို့သည်ရှေးခေါင်းတမရိုးကြယင်ကျေးမှုအတိုင်းကိုနှုတ်အမူအရာလွန်စွာတိမ်မွေ့နူးညံ့ကြပါれရှေးခေါင်းကျင့်ထုံးတို့ကိုမပြတ်လိုက်နာလျက်ရှိကြပါれဖျားသွာကြောက်တတ်ဖို့မပြတ်ကြသို့သောသူတို့ကြည့်ရသည်မှာမျိုးဝကြီးကဟောင်းနှန်းနေတကဲ့သို့သူတို့ပုံတံတွေကဟောင်းနှန်းနေကြပါတယ်ဇေဒီပထိုးတို့ပြက်ကျိုးရုပ်ရင်းနေကြတကဲ့သို့သူတို့ဖျားသွာကြောက်တတ်တွင်ဝိစင်ကြသည်များကကြီးကြပြဲကြပြီတို့ရတွင်ငါတို့သည်ကြီးကျယ်ခမ်းနားခဲ့တဲ့လူမျိုးကြီးဆိုတဲ့ဟိတ်ဟန်မာနကထားကြပါတယ်ဆွေကြီးမျိုးကြီးတို့သည်မိမြပင်ဆင်းရဲနေကြပါသည်သူတို့ချေဆောင်ရောင်ကတော့မလျှော်ဖရာသာကြောက်တဲ့ပြုလျင်နောက်တော်ကအစီကံပါရပါတယ်ထိုအစီကံရဲ့လက်ထဲမှာလက်ဖက်အုပ်ကွန်းဧပါရပါတယ်ထိုထဲမှာကွန်းစေးလက်ဖက်ရှိကောင်းမှရှိမည်အနော်ထာသည်ထိုလူမျိုးတို့ရဲ့အေးချမ်းခြင်းငြိမ်သက်ခြင်းဘာသာရေးကန့်ချမ်းခြင်းကိုသဘောကျမိပါတယ်သူတို့ဌာနေခိတ္တရောက်လာခိုက်မှသူတို့တို့ကဘာများလှုပ်ပေးတင်တယ်စဉ်းစားလိုက်ရာသူတို့ထာဝရမပြတ်ကိုးွယ်စည်းကပ်နေတဲ့ဇေဒီပထိုးအကျိုးပြများကိုပြန်လည်ပြင်ဆင်ပေးရသောတင့်တော်မီဟုယူဆမိသည့်အတိုင်းသူ၏တက်မတော်သားများအားလောက်ကင်ဆောင်ရွက်စေလီပါれလူတို့၏အလောက်တစ်ခုရှိမှပြည့်စုံသည်ဖြစ်ရကားအနော်ထာရဲ့တက်မတော်သားများသည်စိတ်အားတက်ကြွစွာလောက်ကင်ကြပါれပထမသောပြူတို့သည်အံ့ဩသွားကြပြီးနောက်ဗကံဘင်ရဲ့စေတနာကိုကြည်ညိုလေးစားကြကသူတို့ပါမိမိတို့တတ်နိုင်သည့်ဘက်မှဝိုင်းဝန်းကူညီကြပါれဤသည်ပင်လျင်ပြူလူမျိုးတို့နှင့်ဗကံသားတို့တစိတ်တဝန်းတည်းဖြစ်သွားကြပါれပြည်တော်စုမြန်မာနိုင်ငံလူမျိုးပေါင်းကိုစီယုံရန်ကြိုးပမ်းနေတဲ့ဘရင်တော်သာသည်ဤတို့လျင်သူ့လူများနှင့်ပြူများအတူတကွလောက်ကင်နေကြသည်ကိုကြည့်၍ပီတီဖြစ်မိပါれမိမိကိုယ်တိုင်တာမန်လူတစ်ယောက်အနေနဲ့ဤလူစုထဲမှာဝင်ရောက်ရောထွေးခဲ့ပါれအနော်ထာသဘောအကျဆုံးသောရှုခင်းမှာလာတာသောညာများမှာဖះเจ้าကံဇေဒီပထိုးအကျိုးအပြတ်များပေါ်မှာတောတာငွေရီစွတ်ကြည်ဖြန့်ပတ်နေခြင်းဖြစ်ပါれဤခါမှာတရေခိတ္တရာမြို့တော်ဟောင်းသည်ကြီးကျယ်ခမ်းနားခြင်း၏အဆုံးမှာပြက်စီးခြင်းသာရလက်ဖြစ်ကြောင်းတရုတ်ဖော်ပြနေသောပကြီကားကြီးနှင့်တူပါれတညတနအနောထာသည်ဖျားပြူဇေဒီပြက်များအချားမှတကူတဲ့ဟ
호호디디쳐개야마찌제라레투바지니얍도색도찌레라디네나부다마짜공고렛소모리야보라거로마몇소아파야의담마색고야시야바루이후수몽강따미바레토진어봉조뱌도자마몽와와라얍아오마마틴차레봉드란뜨쿠욕디야보바오라뜻핀သူ့ရဲ့ဓာယုကိုလက်နဲ့စုပ်ကိုင်ကအသာစောင့်ကြည့်နေလိုက်ပါတယ်တေချာစွာကြည့်ရှုမိတဲ့အခါထိုပုံတရံသည်ပတ်တိုင်းမုတ်စိတ်များနဲ့ဒေါချာစောင်းလာတဲ့ရတဲ့အိုကြီးတူဖြစ်ပါတယ်သူသည်တကြောင်ကြောင်မှထွက်လာခဲ့ပြီးနောက်ဇေဒီမြတ်တစ်ခုပေါ်သူတွေ့ဖက်၍တက်ပါတယ်အပေါ်ခက်မြင့်မြင့်အဆင့်ရောက်တဲ့အခါသူ့ဤကိုယုံထဲမှခရုသိန်းကိုထုတ်၍မှုတ်ပါတယ်ထိုတန်သည်မတိုးမကျဲဖြစ်တော်လဲစိတ်ငြိမ်သောညမှာထင်ရှားပြတ်သားလှပါれထိုအခါဇေဒီကျိုးဇေဒီကြားမှာလူများထွက်ပေါ်လာကြပါれသူတို့သည်ဤအချက်ပေးခရုသိန်းတန်ကိုစောင့်နေကြဟန်တူပါれယတိရဲ့တရားကိုကြားနာရန်ဇေဒီချိန်ရင်းမှာစိတ်ငြိမ်စွာထိုင်ကြပါれယတိကတင်းမှာပြတ်သားတဲ့အတန်နဲ့အတင်တမ္မဒီပပီဌာနကအသေးမွှားပကံသားတို့ထောင်နာစင်လုံးငါလျင်တရားမှန်ကိုဟောကြားမီအသင်တို့သည်လက်ယုံရည်နှလုံးရည်ပြည့်စုံတယ်လို့ဂုံထယ်မြင့်ကြွားဟိတ်မှန်ထွားတဲ့ဗာများတင်တို့ပြုခဲ့ပြီးကြပြီနီတရေခေတရားနှစ်ပေါင်းများစွာကငါတို့ပြုများစွမ်းအားဖွင့်ပြုပြည်ကိုစိုး၍တကိုးနေလာထွန်းခဲ့တယ်တင်တို့မျက်မြင်အခုပင်စင်ရင်ကြည့်ကြကုန်နန်းတော်မျိုးယိုးပထိုးစီဒီအလီလီဤပြည်ဌာနမြောင်းစွာကာလကြာညောင်းနှစ်ပေါင်းများစွာထိုခါကတာယာရွှေပြည်စီခဲ့တယ်ဟဲ့ရင်ကျင်းမှုအမှုပညာမထွန်းကားသေးတဲ့နင်တို့ပကံသားတွေကိုကဗျာလင်္ကာစာသားတွေနဲ့ဟောကြားနေလို့လေအပူနေမှာပဲကဲနင်တို့နားလည်အောင်ရှင်းရှင်းပြောရမည်ဆိုရင်တင်းတို့ပကံပြည်ကိုငါတို့တရေခေတ္တရာပြည်စီကားခဲ့တယ်လို့ပထမဖြစ်မြောက်အောင်ကျိုးသားကြအောင်အဲဒီလိုတီဆောက်အောင်ပြီးနောက်နေပေါင်း900တထောင်ကြာတဲ့အခါမှာငါတို့တေခိတရာလိုပဲရှေဟောင်းမျိုးတို့ကြီးဖြစ်ပြီးရောအဲဒီတော့အခုငါတို့ပြူလူမျိုးတွေကိုမင်းတို့ကဖျင်းနေညံ့နေကဲ့ရဲ့တယ်လို့မင်းတို့ပကံသားတွေကိုဘာသာထုထားတာတွေမလို့လဲကွဤတို့ပြောကြပြီးနောက်ရေသိကြီးသည်တရားဝဲပြီးပြီးအနေနဲ့ဒုက္ခယူသိန်းကိုမှုတ်လိုက်ပါတယ်ထိုအခါပရိသတ်သည်လူစုခွဲ၍ထွက်ခွာသွားကြကုန်ပါれအနော်ယထာကမူဤရတိတ်ထူးကိုစုံသန်းရန်ချောင်းမြောင်းကြံရိတ်ခဲ့ပါれရတိတ်သည်ဇေဒီပြက်ပေါ်မှတွေ့ဖွဲ့၍ဆင်းပါれအောက်ရောက်သောသူဟာသူကျင်းတဲ့တန်ဖြင့်ဒီတနေ့တော့ပြည့်ပြန်ပြီဟုရေရွ၍ခေါင်းကတောင်ချနဲ့မုတ်စိတ်တူကိုဖြုတ်လိုက်ပါれလာရောင်နဲ့အနော်ထာသည်ကောင်းစွာမြင်ရပါれနောက်ခဏတွင်ဝယ်ထိုရတိတ်တူသည်အနောထာလက်ထဲမှာမယုံကန်နိုင်ဖြစ်၍ရုံတရလက်အော်လီတော့အနောထာကဟဲ့ကောင်ရမင်းခုမှအော်မနေနဲ့ကွအီတန်ကြောင့်အခုနတရားနာပရိသတ်ရောက်လာကြ၍ဘင်းနောထာလက်ထဲမှာငထေယူဖမ်းမိနေသည်ကိုတွေ့ရပါတယ်ကျွန်တော်ရုပ်ဖြတ်ပြီးစော့ရင်သူတို့ကိုအပြင်းပြေပျော်တော်ဆက်နေတာပါအရှင်ဟောဒီကျန်စစ်သားကိုမေးကြည့်ပါကျန်စစ်သားသည်ငထွေယူအလိန်မိသည်ကိုရှက်လာစွာနဲ့သူအားတကယ်ရသိပညာရှိကြီးမှတ်၍ညပေါင်းများစွာကပင်ဒီလိုတရားနာခဲ့မိကြောင်းဘရင်ရှေးမောင်မှဝန်ခံချပါれဘရင်သည်ငထွေဦးရဲ့ဟာတာကိုသဘောကျစွာရည်မောထွက်ခွာသွားသောအခါ၌သူတို့သည်ငထွေယူအားဝိုင်းဝန်းဩဘာပေးကြပါれသူကြောကိုတဖုံဖုံနေ